ပြည်သက်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ပြည်သက်တရဲ့အတွက်တင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းကြောင်းရာတွေကတော့စစ်ကောင်စီရဲ့ခါလာရှာ222တရင်ကတပ်သား9ဦးလက်နက်များနဲ့ CDF စန်ထန်းထန်လက်ရောက်ပူးပေါင်းဆိုတဲ့သတင်းကတာမြို့နယ်မှာလုံခြုံရေးဆွေးနွေးမှုကြောင့်စစ်ကောင်စီခန့်ကြေးရွာအုပ်ချုပ်ရေးမှု12ဦးတပြိုင်နက်တည်းနှုတ်ထွက်တမြို့နယ်လုံးနေပါနှုတ်ထွက်ဖို့အတွက်ရှိပြီးတော့အခြေခံအုပ်ချုပ်ရေးရှင်များရက်ဆိုင်ဆိုတဲ့သတင်းမြန်မာအရှိအာဆီယံလုံဆောင်ချက်ပေါ်ဝေဖန်ဆိုတဲ့တဲ့အာဆီယံအထူးအသံနဲ့ပူးပေါင်းမှုမရှိလျင်ထိပ်သီးအစည်းအဝေးမြန်မာတက်ခွင့်မရနိုင်ဆိုတဲ့တဲ့နဲ့အတူနောက်ဆုံးရရှိထားတဲ့တဲ့ကြောင်းရာတွေကိုတင်ဆက်ပေးကြပါရရှင်ပရိသတ်တရားကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးလို့ဆိုရင်တော့ subscribe ပြုလုပ်ပြီးတော့ဗီဒီယိုတစ်တင်တိုင်းသိရှိနိုင်ဖို့ဘေးနားက notification လေးကိုလည်းနှိပ်ပေးခဲ့ပါအောင်ရှင်ဒါဆိုရင်တော့ဒီကနေ့တင်ဆက်ပေးမယ့်တဲ့ကြောင်းရာလေးကိုစတင်လိုက်ရအောင်ချင်းပြည်နယ်ဟာခါမြို့နယ်အတွင်းမှာရှိတဲ့ CDF စန်တန်တပ်ဖွဲ့ထံကိုအကြမ်းဖက်စစ်ကောင်စီခါလာရှာ222ရင်ကတပ်သား9ဦးက MA1 တနက်2လက်နဲ့အတူလက်ရောက်ပူးပေါင်းကြောင်းကိုလည်းရှင်းလင်းမှထုတ်ပြန်ထားပါတယ်။ CDM ပြုလုပ်ပြီးတော့ CDF နဲ့လက်ရောက်ပူးပေါင်းတဲ့တပ်သားများအားထိုက်တဲ့နဲ့စုကျင်းငွေလက်ဆောင်တွေကိုချင်းမြင့်ကလုံခြုံစိတ်ချတဲ့ဒေသကိုပို့ဆောင်ပေးပြီးဖြစ်ကြောင်းကိုလည်းထုတ်ပြန်ထားပါတယ်ရှင်။ပြည်သက်ရဲ့အတွက်နောက်ထပ်တင်ဆက်ပေးချင်တာကတော့ကတာမြို့နယ်မှာလုံခြုံရေးဆွေးနွေးမှုကြောင့်စစ်ကောင်စီခန့်ကြေးရွာအုပ်ချုပ်ရေးမှု12ဦးတပြိုင်နက်တည်းနှုတ်ထွက်တမြို့နယ်လုံးနှီးပါနှုတ်ထွက်ဖို့အတွက်ရှိပြီးတော့အခြေခံအုပ်ချုပ်ရေးရှင်များရက်ဆိုင်ဆိုတဲ့တဲ့ကိုတင်ဆက်ပေးကြပါရရှင်စကိုင်းတိုင်းကတာမြို့နယ်မှာလုံခြုံရေးဆွေးနွေးရတဲ့အတွက်ကြောင့်မလို့စစ်ကောင်စီခန့်ကြေးရွာအုပ်ချုပ်ရေးမှု12ဦးကတပြိုင်နက်တည်းကိုရှမန်လေးကနှုတ်ထွက်သွားပြီးတမြို့နယ်လုံးနှီးပါနှုတ်ထွက်ဖို့အတွက်ပြင်ဆင်နေကြပါတယ်လက်ရှိမှာအခြေခံအုပ်ချုပ်ရေးရှင်များရက်ဆိုင်သွားပြီဖြစ်ကြောင်းကိုလည်းနှုတ်ထွက်သွားတဲ့ကြေးရွာအုပ်ချုပ်ရေးမှုတွေစီကသိရပါတယ်ကတာမှာရက်ကွက်10ကိုကြေးရွာအုပ်စု40ရှိပါတယ်။အခုအုပ်ချုပ်ရေးမှု12ဦးနှုတ်ထွက်သွားတယ်။နောက်ထပ်30ကျော်ကလည်းနှုတ်ထွက်ဖို့ပြင်ဆင်နေပါတယ်။ဒီအပိုင်းတွင်မှာနှုတ်ထွက်သွားကြပါလိမ့်မယ်။အဓိကကတော့လုံခြုံရေးပါမိသားစုဆွေမျိုးမိတ်ဆွေဘယ်သူမှမလုံခြုံတော့ပါဘူး။အုပ်ချုပ်ရေးမှုတွေကအရင် NLD အစိုးရလက်ထက်ကလေးကလူတွေလည်းပါတယ်လို့စစ်တပ်ကအသိခံတာလည်းပါပါတယ်။ရက်ကွက်နဲ့ကြေးရွာအုပ်ချုပ်ရေးမှုရှင်နေရာရက်သွားပါပြီလို့ကြေးရွာအုပ်ချုပ်ရေးမှုတူကပြောကြားခဲ့တာလည်းဖြစ်ပါတယ်။ကတာမြို့နယ်ကအင်းကျေးရွာအုပ်စုအုပ်ချုပ်ရေးမှုဦးမြသိန်းအင်းကြီးကျေးရွာအုပ်စုအုပ်ချုပ်ရေးမှုဦးမောင်ထုံဝတူအုပ်ချုပ်ရေးမှုဦးစိုးခိုင်ကျောက်ထုံကြီးကအုပ်ချုပ်ရေးမှုဦးမန်းကျင်းငကြိတ်ကျေးရွာအုပ်ချုပ်ရေးမှုဦးထွန်းလှပလူရွှေကျေးရွာအုပ်ချုပ်ရေးမှုဦးမန်းထုံကုကကျေးရွာအုပ်ချုပ်ရေးမှုဦးစော်လွင်ဗိုလ်ကျေးရွာအုပ်ချုပ်ရေးမှုဦးမောင်ထွေကောကုန်းကျေးရွာအုပ်ချုပ်ရေးမှုဦးမြင့်စုံဒိုးပင်ကျေးရွာအုပ်ချုပ်ရေးမှုဦးမြင့်ဝေစိတ်သားကျေးရွာအုပ်ချုပ်ရေးမှုဦးကျော်တင်ဒုံအော့ကျေးရွာအုပ်ချုပ်ရေးမှုဦးအောင်ကျော်မို့တို့အော်တိုဘာလ4ရက်နေ့မှာတပြိုင်နက်တည်းကိုနှုတ်ထွက်သွားကြခြင်းဖြစ်ကြောင်းသိရပါတယ်။စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်ကချင်ပြည်နယ်တို့မှာလက်ရှိအခြေခံကြဆုံးအုပ်ချုပ်ရေးရှင်များအားလုံးကလည်းရက်ဆိုင်လူနေပါဖြစ်နေပြီးတော့စစ်ကောင်စီခန့်အုပ်ချုပ်မှုအများအပြားနှုတ်ထွက်နေကြကြောင်းကိုလည်းသိရပါတယ်ရှင်။ပြည်သက်ရဲ့အတွက်နောက်ထပ်တင်ဆက်ပေးချင်တာကတော့မြန်မာအရှိအာဆီယံလုံဆောင်ချက်အပေါ် ALTCN ဝေဖန်ဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်ရှင်။မြန်မာဆီယနာသိမ်းမှုအပေါ်အာဆီယံဘက်ကတစီတလုံးနဲ့စန့်ကျင်တုံ့ပြန်မှုမရှိတဲ့အတွက်လက်ရှိမှာအာဆီယံကျောင်းဝင်ဆိုင်မှုဟာထိရောက်မှုရှိမှာမဟုတ်ဘူးလို့အာဆီယံလူထုအခြေပြုအဖွဲ့ဦးဆောင်သူကသုံးသပ်ပါတယ်။မြန်မာစစ်ကောင်စီအနေနဲ့အာဆီယံရဲ့အထူးတန်တမန်နဲ့ပူးပေါင်းဆောင်ရွက်မှုတွေမရှိတဲ့အပေါ်သူတို့အနေနဲ့စိတ်ပြတ်မိကြောင်းတနင်္လာနေ့ကပြုလုပ်တဲ့အာဆီယံနိုင်ငံခြားရေးဝန်ကြီးအစည်းအဝေးမှာမလေးရှားနဲ့အင်ဒိုနီးရှားကထုတ်ဖော်ပြောဆိုထားပါတယ်။မြန်မာအရှိအာဆီယံဘလို့ကိုင်တွယ်တင်လဲဆိုတာနဲ့ပတ်သက်ပြီးတော့ဆက်သွယ်မြင်ထားပါရရှင်။အခုလိုမျိုးအာဆီယံနဲ့ပတ်သက်လို့အာဆီယံနိုင်ငံခြားရေးဝန်ကြီးတချို့ပွင့်လင်းထုတ်ဖော်ပြောဆိုလာတာကိုကြည့်မယ်ဆိုရင်မြန်မာနိုင်ငံမှာဆီယနာသိန်းနာနဲ့ပတ်သက်ပြီးတော့အာဆီယံဖွဲ့ဝင်နိုင်ငံတွေကြားမှာကွဲနေရာကိုတွေ့ရတယ်လို့အာဆီယံရှင်ပြအဖွဲ့ကိုတည်ထောင်သူကပြောပါတယ်။အရင်စစ်စရလက်ချက်တုန်းကလည်းအာဆီယံတဲမှာသဘောထားကွဲလွဲမှုတွေရှိခဲ့တယ်လို့အခုတစ်ခါအာဏာသိမ်းချိန်မှာကလည်းအာဆီယံထဲမှာထပ်ပြီးတော့ကွဲနေရဆိုတာကိုမြင်တွေ့ရတယ်လို့လည်းသူကပြောပါတယ်။ဘာကြောင့်လဲဆိုတော့အခြေအနေတွေကပိုပိုပြီးတော့ဆိုးလာတာကြောင့်ဖြစ်ပါတယ်။အာဆီယံခေါင်းဆောင်တွေအနေနဲ့ကလည်းဗိုလ်ချုပ်မှုကြီးမရောက်နိုင်တဲ့တွဲဆုံဆွေးနွေးတော့ကစစ်ကောင်စီအနေနဲ့အကြမ်းဖက်မှုတွေနည်းနည်းလျှော့နေတော့အောင်လို့တိုင်းပြည်ကိုနည်းနည်းပိုတည်ငြိမ်အောင်လုပ်ရမယ်လို့သူတို့ကမျှော်လင့်ထားပါတယ်။ဒါပေမဲ့လည်းတကယ်တမ်းမှာကတော့အခြေအနေကပိုဆိုးလာပြီးတော့ဒါကိုကြည့်မယ်ဆိုရင်ဧပြီလအစည်းအဝေးလုပ်ပြီးတော့စစ်ကောင်စီရဲ့အကြမ်းဖက်မှုတွေလုပ်ရက်တွေလျှော့နေမသွားတဲ့အပြင်အင်မတန်ကုန်မှဆိုးဝါးလာတာကြောင့်မလို့အာဆီယံအတွက်တကယ်ကိုကြီးကြီးမားမားဆော့ကားခံရလဲဖြစ်ပါတယ်။
အာဆီယံရဲ့မြန်မာနိုင်ငံဆိုင်ရာအထူးတန်တမန်ဘရူနိုင်းဒုတိယနိုင်ငံသားဝန်ကြီးအီရန်ယူဆဖ်နဲ့ပတ်သက်လို့သူရဲ့အမြင်ကိုလည်းအခုလိုပဲပြောပါရယ်အာဆီယံအထူးတန်တမန်ကလူသားချင်းစာနာထောက်ထားမှုဆိုင်ရာပြစ်ခတ်ရစဲကိုကြီးညာပြီးတော့ရန်အနေငယ်အတွင်းမှာဗိုလ်ချုပ်မှုကြီးမရောက်လိုက်နဲ့စစ်တပ်ကညှင်းဆိုခဲ့ပါတယ်ဒါကြောင့်အထူးတန်တမန်အနေနဲ့ကလည်း NUG နဲ့တိုင်းသားအဖွဲ့အစည်းတွေတောင်မှစကားပြောဖို့အစီအစဉ်တော့မှမလုပ်တော့ပါဘူးအာဆီယံအနေနဲ့တလွဲတွေကိုလှုံ့ဆော်နေဆိုတာမြင်နိုင်ပါတယ်အထူးသဖြင့်မြန်မာစစ်ကောင်စီကြောင့်ဒေသတစ်ခုလုံးမှာဖြစ်လာတဲ့ချင်းချောက်မှုတွေကိုတွေ့ရတယ်အင်ဒိုနီးရှားနဲ့မလေးရှားအစိုးရတွေဆွေးနွေးလာမှုစစ်ပြတ်မှုဒေါသထမတက်တွေဖြစ်လာတာကိုလည်းကျွန်မမြင်မိပါတယ်စစ်ကောင်စီအနေနဲ့သူတို့ရဲ့တုံ့မှုရရှိရေးအာဆီယံကိုအသုံးချနေတဲ့ဆိုတဲ့အမြင်တွေလည်းရှိပါတယ်။ဒါပေမဲ့လည်းသူကတော့အာဆီယံအနေနဲ့စစ်ကောင်စီကိုအကောက်အကွယ်မပေးနိုင်ဘူးလို့မြင်ပါတယ်လို့ဖြေကြားခဲ့ပါတယ်။ဒါကြောင့်အာဆီယံအထူးတန်တမန်ရဲ့ဩဇာပို့ပြီးတော့တက်ရောက်စေဖို့ဆိုရင်တော့စစ်ကောင်စီလုံခြုံရေးအပါအဝင်အနောက်နိုင်ငံကြီးတွေအနေနဲ့ကလည်းရည်တည်ပေးဖို့လိုအပ်တယ်လို့သူကပြောပါတယ်။အာဆီယံအခမ်းကဏ္ဍကိုစောင့်နေလေလေမြန်မာနိုင်ငံမှာတည်ကြည်ပျက်စီးမှုတွေပို့ပြီးတော့များလေလေကိုတွေ့ရမှာဖြစ်ပါတယ်။အာဆီယံအထူးတန်တမန်ရဲ့ဩဇာတက်ရောက်ဖို့ဆိုရင်တော့အာဆီယံဖွဲ့ဝင်နိုင်ငံတွေကလည်းမိဖက်နိုင်ငံတွေရဲ့လုံခြုံရေးကောင်စီကနေအနောက်ကနေခိုင်မာရည်တည်ပေးဖို့ပဲဖြစ်ပါတယ်။အာဆီယံထူးကိုယ်စားလှယ်ကလည်းကိုယ့်ကိုပို့ပြီးတော့အထူးယုံကြည်ဖို့လိုအပ်ပါတယ်။စစ်ကောင်စီရော NUG ရောတန်းသားလက်နက်ကိုင်ဖွဲ့ရောလက်ခံမှုမရှိဘဲနဲ့အာဆီယံအထူးတန်တမန်အနေနဲ့ဘယ်လိုဖြစ်ရှင်းအောင်လဲဆိုတာကိုကြေညာချက်ထုတ်နေတာအဆိုပြုနေရကတော့ဘယ်လိုမှကိုရှောင်းမှာမဟုတ်ပါဘူး။တန်တမန်တူအနေနဲ့လှုပ်ဆောင်တဲ့လူတိုင်းဖွဲ့တိုင်းနဲ့စကားပြောမှာကိုလုပ်တင်ပါတယ်။လက်ရှိအချိန်မှာဆိုရင်လည်းအထူးတန်တမန်စစ်ကောင်စီဘက်ကလည်းလေးစားမှုမရှိပါဘူးမြန်မာရေးလှုပ်ရှားမှုတွေဘက်မှဆိုရင်လည်းလေးစားမှုမရှိဘူးနိုင်ငံတကာကလည်းသူ့ရဲ့အနောက်မှာပြေးပွားရည်တည်နေဆိုတာမျိုးကိုလည်းမတွေ့ရပါဘူးဒါအပြင်မြန်မာနိုင်ငံကိစ္စမှာသူတို့ကကြားဝင်ဖြည့်ရှင်းတာကိုလည်းနိုင်ငံတကာကထောက်ခံခဲ့ခြင်းအပြင်နာမည်ကောင်းရှားလိမ့်မယ်လို့အာဆီယံကထင်ခဲ့တဲ့ကိစ္စဆိုရင်ရှားလက်ကဆန့်ကျင်နေရဖြစ်တယ်လို့သူကပြောကြားခဲ့ပါတယ်အာဆီယံနေပြည်တော်ရလက်ကထင်ထားသလိုမဟုတ်ဘဲနဲ့ဆန့်ကျင်မဲ့ဖြစ်နေပါတယ်။အဲ့ဒါဘာကြောင့်လဲဆိုတော့သူတို့မှစီလုံးမှုလည်းမရှိသလိုလူအခွင့်အရေးနဲ့ဒီမိုကရေစီအခြေခံကြရမှုလည်းမရှိပါဘူး။ဒါကြောင့်နိုင်ငံတကာအတိုင်းဝိုင်းမှာအာဆီယံဂုဏ်သိက္ခာသူတို့အစိုးရရဲ့ဂုဏ်သိက္ခာထိခိုက်မှာကိုစရိတ်နဲ့မလေးရှားအင်ဒိုနီးရှားစင်ကာပူစတဲ့နိုင်ငံတွေကစစ်ကောင်စီရဲ့အကြမ်းဖက်လုပ်ရဲ့ဒေသတွင်းမှာလည်းလူသားတွေရဲ့လုံခြုံရေးကိုကြီးကြီးမားမားချင်းချောက်နေပြီလို့မြင်ခဲ့ကြတယ်လို့လည်းသူကပြောပါတယ်။ဒီအတွက်လည်းမြန်မာကိစ္စနဲ့ပတ်သက်ပြီးတော့ဖြည့်ရှင်းတဲ့နီလန်ကိုအခုလိုပဲအကြံပြုသွားပါတယ်။အာဆီယံနဲ့မှာကွဲပြားမှုတွေရှိနေတဲ့အတွက်ဖြည့်ရှင်းမှုနည်းလမ်းတစ်ခုတော့ရှိပါတယ်။ဒါကတော့မြန်မာနိုင်ငံမှာအကြမ်းဖက်မှုတွေရှက်တမ်းမှုလိုလာတဲ့မလေးရှားနဲ့အင်ဒိုနီးရှားနိုင်ငံတွေရဲ့လုံခြုံရေးကောင်စီမှာမြန်မာအကြက်တဲဖြည့်ရှင်းရေးအာဆီယံမိတ်ဖက်တွေဖြစ်တဲ့အမေရိကန်ဥရောပအခြားနိုင်ငံတွေနဲ့စကားပြောဖို့လိုပါတယ်။လုံခြုံရေးကောင်စီအနေနဲ့ကလည်းမြန်မာကိစ္စကိုကင်တွယ်နိုင်ဖို့အချိန်တွေကနှောင်းနေပါပြီ။အမြန်ဆုံးလုပ်ဖို့လိုအပ်ပါတယ်။အချိန်ကြာလေမြန်မာနိုင်ငံအတွင်းမှာလေကြောင်းတိုက်ခိုက်မှုတွေပို့ပြီးတော့မြင်ရလေလူတွေပို့ပြီးတော့တည်ကျတဲ့အိုးမဲ့အိမ်မက်ဖြစ်လေဆိုတာကိုတွေ့ရမှာပါမြန်မာစစ်ကောင်စီရဲ့အကြမ်းဖက်လုပ်ရက်ကစီးပွားရေးအပေါ်မှာလည်းအလွန်ကုန်မှဆိုးဝါးလာတဲ့တရားမှုတွေရှိရလို့ဆိုပါတယ်အရှင်ဆရာလက်ထက်တုန်းကအသွင်ကူးပြောင်းရေးကာလဖြစ်တဲ့အတွက်ပြပြပြောင်းလဲရှင်းရေးရှင်နှမြုံနှံမှုတွေဖြစ်ရောက်ပေးဖို့ကိုလုပ်ခဲ့တာမကြသေးခင်နှစ်တွေတုန်းကလည်းစီးပွားရေးကအလျင်မြန်တိုးတက်ခဲ့တာပါဒါပေမဲ့လည်းစစ်ကောင်စီရဲ့အကြမ်းဖက်စီမံခန့်ခွဲမှုညံ့ဖြစ်တဲ့အတွက်စီးပွားရေးမငြိမ်မသက်ဖြစ်စေတာကတော့ဒေသတွင်းကိုရိုက်ခတ်မှုတွေရှိနေရလို့လေသူကသုံးသပ်ထားလည်းဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းရာတွေကတော့ဒီလောက်ပါပဲရှင်နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးတာကြောင့်မလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နားဆင်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရယ်ပရိသတ်များအားလုံးလည်းကိုယ်စိတ်နှပြရွှင်လန်းချမ်းမြေ့ကြပါစေရှင်